အလုံးမဲမင်္ဂလာပါ။ The United Show အနေဂျူဂျူပါဗား။ကျွန်တော်နာမည်ကတော့ညာဖုန်မြင့်ပါ။ကျွန်တော်ကတော့ဒါပြီးခဲ့တဲ့ဘတ်ကမှာ The United Show အစီအစဉ်နေမှာဗားအစ်သက်ပါဝင်လာတဲ့လူတစ်တယောက်ပါ။အာကျွန်တော်ဒီဗီဒီယိုလေးမှာပြသမှာတော့အခု맨 United နဲ့ एसबीला ဒင်းတို့ရဲ့ဒီ FA ဖလားပွဲပြီး၃ရက် review လေးကျွန်တော်ပြသမှာဖြစ်ပါတယ်။ Okay အဲ့ဆိုကျွန်တော်ဗီဒီယိုလေးစလိုက်ရအောင်။အာပထမဆုံး लाय န်ပေါ့။ लाय န်မှာဆိုရင် Ronaldo ကိုအသာပြီးပြီးတော့ Cavani တယောက်တည်းနဲ့တွဲထွက်လာတယ်။ဒီနေ့ ကာဗာနီကစားတာတော်လေးကောင်းတယ်ဒီနောက်တန်းထည့်စင်ခုရာတွေပါတွေ့ရတယ်ဒီတိုက်စစ်ပိုင်းမှာလည်းဒီတင်းပေါ်နေနဲ့ link up လုပ်တာပြီးတော့ဒီ space တွေရှာပေးတာ chest တွေ create လုပ်ပေးတာတော်တော်လေးကောင်းတယ်ဒါဒီနေ့ပွဲမှာတော့လည်းမဟုတ်ပါဘူးကာဗာနီကသူပါတဲ့ပါခွင့်ရတိုင်း ဒီအတင်းဖော်တွေကိုတော်တော်လေးအချိုးရှိတယ်လို့ကျွန်တော်မြင်တယ်ရော်နယ်တို ਨੇ အတူတွေ့ကြ az ရလေရော်နယ်တိုအတွက် chance တွေပို့ရတယ်လို့ကျွန်တော်ထင်တယ်ဒီနောက်ပိုင်းလေးကာဗာနီကိုဒီလိုမျိုးမကြမကြသုံးပေဘူးမျှော်လင့်တယ်ဘာလို့လဲဆိုတော့ကာဗာနီဘာတိုင်းကျွန်တော်တိုက်စစ်ကပို့ပြီးတော့ပို့ပြီးတော့ကောင်းကောင်းလာတာတော်လေးတည်တာရဗျအဲကြောင့်လို့ဟိုပြီးတော့ sini poema now that the angle looked at the Varanne and the love to chase it. So, for the past two years, Danian has been training, and at the beginning, the Leicester United club has been in the news, and it has been in the news. So, ဒီမဖိုင်းရအတည့်ရတယ်ဗျာပောက်ရရရရင်လောက်တယ်ပြီးတော့ဘိုင်းလီရလည်းတိတ်မယုံရဘူးဗျာ risk အများရတဲ့ဒီဘောလုံးခိုင်နာတွေရလေပြီးတော့အဓိကပြဿနာကတော့တန်ရခဏခဏရရတယ်အဲ့လိုမျိုးရှိရဲအဲဆာတော့ကျွန်တော်အမြင်တော့ဒီဟာနဲ့ lady love နဲ့ဒီ variant အတွေ့ရအကောက်တော့မယ်ကျွန်တော်ဒီကျွန်တော် dirt မှာသ ुर ုတ်အတွေ့အဝပုံလေးပွဲလောက်ပဲမြင်ဘူးသေးရဲ့တင်တယ်ဒါမလို့အဲ၃လေးပွဲလုံးမှာအာကောင်းတယ်ဒီသ ुर ုတ်တယောက်ချင်းအမှားလေးတွေလည်းနေနေရှိပေမဲ့ ကျွန်မတို့တယောက်အမှားတို့တယောက်ဖြည့်နိုင်နေတယ်။အဲဒီဇင်းပွဲမှာဆိုလဲဒီလင်ဒီလော့မှားတယ်ဒီဝက်ကင်းစရသွားရဲ့ဆိုမဲ့တန်တဲ့ပွဲချိန်နေမှာဆိုရင်သူတို့နှစ်ယောက်ကဒေါ်လေးတွဲညီရဲ့လို့ကျွန်တော်ထင်နေတာ။အဲကြောနောက်ပိုင်းမှာလဲသူတို့တရားကဲမှဆီပဲစူတားလို့ဖြစ်နေတယ်။အာပြီးတော့ဟောကွင်းလယ်မှာဆိုရင်မက်ဖရက်မက်ဖရက်ပြန်ပါလာတယ်။မက်ဖရက်ပြန်ပါလာတယ်။ဖရက်ကဒီနေ့ပွဲမှာခန့်စစ်ပိုင်းလဲတော်တော်ကူနိုင်နေတယ်။ပြီးတော့ဒီတိုက်စစ်ပိုင်းမှာလဲဒီ เออดิโกยตาได้ลงสู่ดูพันนี้ไปไล่ได้ครอสล่ะตลอดเลยก้านเลยเอ่อดิคันเซมมาเลยตลอดล่างน้นก้านๆเนี่ยตลอดปูไนเลยบ่โห่ တို့ရောတခြားဥမာအများကြီးတော့ကီလာပတ်တွေပါအများကြီးတော်ပြီးညော်လင်းလို့မမြအောင်ဗောလေဖရက်ကရောဖရက်ပဲတည်ရမလားဇီရန်တို့ဘော့စကိုတို့မှာမဟုတ်ကဲအာဒီဒီဆန်းဆောင်းကြီးလို့ပြောပြနိုင်တာဘဲဒါကျွန်တော်တို့ကဂျီနဲမလို့ဖြစ်ဂျီနဲမယ်လို့ပြောရမယ်ပြီးတော့တိုမီနီတိုမီနီအကြောင်းကျွန်တော်နည်းနည်းလေးပြောချင်တယ်ဒီပြီးခဲ့တဲ့ဝူဖ်နဲ့ပွဲပြီးတော့ကျွန်တော်ပိုစတကူဖတ်လိုက်ရတဲ့ဒီတိုမီနီရတဲ့ဒီကိုကိုကွင်းပတ်ချမ်းမှာဆိုဘလုံးလက်ခံယူတာအားနေတယ်ဆိုတော့ဟုတ်တယ်ကျွန်တော်အဲ့ကျတော့ဒီနေ့အပိုစတ်ဖြတ်ပြီးတော့ဒီပွဲမှာတိုမီနီကိုသတိထားပြီးကြည့်မိတယ်ဗောလေသူကကိုကိုကွင်းပတ်ချမ်းရောက်ရင် ပါတော့ official meme မရှိရလားဒါမှမဟုတ်သူစီကဘောလုံးပြက်မှာကြောက်လို့ပဲမရှိရလားဘောလုံးတောင်းတာမျိုးတိတ်မတွေ့ရဘူးဗျခဲ့ကြတော့ဒီဒီနောက်ခံလူတွေကဘောလုံးပေးเสียဟို option ကနေသွားတယ် full back တွေ ਉਹ ပဲပေးရမလားဒါမှမဟုတ်ဒီ long pass တွေ ਨੇ ရှိကိုပဲတင်ရမလားအဲ့လိုမျိုးဖြစ်သွားတယ်။ကျွန်တော်ကွင်းထဲမှာဒီကွင်းလယ်ကနေဘောလုံး progress ဖြစ်တာအရင်အားနေတယ်ဒီကျွန်တော်တို့ကတကယ်တမ်း title challenge တွေပါပြီးလုပ်မယ်ဆိုရင်တော့ဒီ dominate လို့ ກະຕາມာနေໃຫຍ່ຫົວງຽນແດຫໍຕູໄຕສິດໄປມາລະໂຕຍેດີກັນແຊດີກາວແດປີລະຫໍລາວານໍກາວຫນາດີຫມ່ານໄປແມະຍາຫຸມາດີວໍຣເຣດກາວດີລະຫໍວິຊັນແມຊິນຫຍາຈະລະຕໍ່ປີລະຕົງສາຫໍຍ້ານອີລະອາກູລຸມຍາບໍ່ລະອະນາໄປໄລດີອີອະນາໄປໄລຊີຊີ້ໄລຫນແດເພັດຫນີໄລແມະແລຈະລະດີໂຕມິນີຍາໂອໂຕມິນີໂອລະນີ້ບ່ອນມາກູຕົ້ນແດໂຊຍິແມະຍ້ານອີໄຈ မဟုတ်ဘူးဒါမျိုးကတူရဲ့ consistency ကတကယ်ကိုမေကောင်းထုတ်စရာပဲနော်ဒီဒီရတီမှာကောင်းလိုက်မကောင်းလိုက်ဖြစ်နေရတယ်ပွဲနှပွဲမကတော့ဘန်လေးနဲ့ပွဲမှာရန်ကောင်းတယ်ခုမဲ့ပွဲမှာဆိုခြာတူးလိုက်အဲ့လိုမျိုးဖြစ်သွားတယ်ဒီ consistency မကောင်းတာပြဿနာပဲဗျာဒီပွဲစဉ်မှာသူခြေစက်ပြမပြဆိုတော့ကျွန်တော်တို့ကထဲကြည့်မှသိမှจุပီးတီကမဟုတ်အဲ့ကြတော့ तू ကကောင်းလိုက်မကောင်းလိုက်ဖြစ်နေအတင်းတော့ကပြဿနာတတ်နိုင်တယ်တကယ်အတင်းကြီးနဲ့တွေ့ရင်လေအဲ့ကြတော့နိမ့်နေတော့လန့်ရတယ်သူ့ကိုလေ နောက်ပြီးတော့တတိထာမီတာရက်ရှ်ဖို့ပြန်ပါလာတယ်ပေါ့ရက်ရှ်ဖို့ပြန်ပါလာရက်ရှ်ဖို့ကရိုးရိုးတရိုးလေတတိထာမီပေါ့ကသူရဲ့ facial expression ကတမျိုးဖြစ်နေတယ်ကြာဒီမပြော့တဲ့လူမျိုးဖြစ်နေတယ်ဒါပြီးကြတဲ့ဘွတ်နဲ့ပွဲပြီးတော့ဒီ ဝဲလေကန်နဲ့မှာဒီပြက်သနာရှိတဲ့បាញាលို့ဒီ athletic កូរ៉ាយកပြောတော့ကြတော့ဒီဟိုတချို့သတင်းឋានတွေဆိုတာអង់គ្លេសកစားသမားတွေ ளே ပါတယ်អង់គ្លេសកစားသမားတွေអាចាပြက်သနာបាញានេះជោចាដែរអ ලු မျိုးយ៉ាងទៅតារេសဖို့លើប៉ា ਨੇ លို့ចឹងទៅទីទៅទៅប៉ុន្តែអញ្ញនៅマーシェルលို့မျိုးឈិននេះទៀតមកမပြောមស្រ員ដែរដល់ជុំ Fisher Expression នេះហូပြောပြီးတော့តែခៃដល់တော့မဟုတ်ဘူးហូតាមលို့ហូនៅនៅទីតាននេះលို့បានេះបွဲមកនេះហូឈីសែនយ៉ាងတော့កောင်းដែរឈីសែនយ៉ាងတော့កောင်းដែរဒီ ဟိုဒီနေ့ပွဲမှာဆိုရင်သူကာဗာနီယိုပေးလိုက်တဲ့အလုံးဆိုရင်ဟာဒါရက်စ်ဖို့ပေးလိုက်တာဟုတ်ရဲ့လားလို့တော့ပြန်ကြည့်ရတယ်ဟိုပြီးတော့မလို့တာတွေလည်းမလို့ဘူးဟိုရှောက်ပြီးတော့လိန်တာတွေပြီးတော့အရင်ကဆိုပောက်ကရရမ်းလို့တယ်ပြားတည်ရမလားရှောက်ပြီးပတ်လိန်နေတာတွေပြီးတော့ဘောလုံးရမ်းကန်တာတွေဒီနေ့ပွဲမှာတော့လိုအပ်တာလေးပဲလုပ်သွားတော့ဒီနေ့ပွဲမှာတော့ကောင်းတယ်ဟိုနောက်ပွဲလေးတော့ဆက်ပြီးတော့ဆောင်းကြည့်ရမှာပေါ့လေအာ okay जो ဒ e, ီကစ no, ာ uh, းသမားတ yeah. ွေကိ Hay ုတေ ion, ာ့ဒီတယေ yeah. history, uh, ာက်ချင်း၁၁ယောက်လုံးတော့အခု review မလုပ်တော့ဘူးကစားခွဲရပြောမယ်ဆိုရင်ဒါဒီနေ့ပွဲစဉ်ကဟိုကျွန်တော်တို့ပထမပိုင်းမှာကစားပုံကောင်းနေဆိုတာ reference ရဲ့ကစားကွက်မှာအံဝင်လို့ဆိုတာဖြတ်ဟို estovila team က high defense line နဲ့ဆော့လို့လို့ကျွန်တော်ထင်တယ်။ဒါလို့ဆိုတော့ဒီ high defense line နဲ့ဆိုရင်ကျွန်တော်တို့က social net ထက်မ ాలే ကအာကျွန်တော်တို့အသင်ကစားပုံကောင်းနေပြား။ဒီနေ့ပွဲမှာလည်းအလိုပဲမြင်တယ်။ဟိုကစားကွက်ကဟိုကစားသမားတွေအံဝင်သွားလို့လို့တော့ကျွန်တော်မထင်ဘူး။ဟိုဒါမှမဟုတ် အာမ uh, ိတော်မစတွေကပေါ့လေဒါဒီဒီပွဲမှာနိုင်နေပြီးတော့ကလင်းရှိရတယ်ဒီဂီယာရတယ်လက်စမ်းကြတော့မယ်ပြီးတော့ဒီဒန်တီလော့့နဲ့ဘာရန်လေဒန်ယာရီกินတယ်ပြီးတော့ကာဗာနီကလေအစားဝင်ရတိုင်းကောင်းနေဆိုတော့ဒါကျွန်တော်တို့တော့တော့ဒါအပောင်းအနက္ခနာဆောင်တဲ့ပွဲလိုပဲဆိုရမှာပေါ့ပြီးတော့ဒီအာပရီးမီးယားလိမှာလေဒီနိုင်ပွဲ အာ뭐ဒီပြီ giving, laughter, death, းခဲ့တဲ့ဘက်က ultra fort မှာရှုံးသွားတယ်ပြီးတော့ဒီ champion league ဆိုတာလည်းအသင်းကြီးတွေအရင်အရင်တောင်းတဲ့အသင်းတွေရှိနေရောဒီ fsf ဖလားမှာနောက်ဆုံးတက်တာတော့ဒါကျွန်တော်တို့တော့ဝမ်းသာစရာလို့ပဲဆိုရမှာပေါ့ okay အဲဆိုကျွန်တော်ဒီ review လေးကိုဒီလောက်နဲ့ပဲရလိုက်မယ်အဲဒီနောက်တဲ့ discussion အရှိကိုတော့ကျွန်တော်တို့မနှက်ချင်ကြမှာမနှက်ချင်ကြဆိုဒီအင်္ကာညပါဒီနေ့ညမှာကုမင်းနဲ့ အလိုက်မှာပြောသားပါမယ်။အဲ့ဆိုင်လေလာပြီး join မိကြပါအောင်။ပြီးတော့ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့အမြင်လေးတွေပြီးတော့โปรလိုရဲ့ဒီပွဲပေါဒီ FA ဖလားပွဲပေါမြင်လေးတွေကိုလည်း comment မှာမျှဝေပေးသွားပါအောင်။အဲ့ကြတော့ကျွန်တော်မမြင်တဲ့အချက်လေးတွေရှိရင်လေကျွန်တော်ပြန်ပြီးတော့ဖတ်လို့ရအောင်ပါကျေးဇူးတင်ပါတယ်